finalists jaimo win ne yaw le sin myet thak ko yaw shi ni ba be khmyar thuru na u de ga bdu ga winner phit twa me so raw ko raw akhu we ti ya raw ma phit par de khmyar di nei nya ma jaimo win taw ngain ne bili lamin e ro na u long ga raw akang song ti so phyo bi shin pyan twa ja da a long myet myin ko lwe ba be khmyar thuru na u de ga bdu ga winner phit twa ba da le great that we got you ဘယ်သူလို့ချိန်ပါတယ်ခင်ဗျာတောင်းငယ်ပြင်မလားဒီလီလာမေးအေးဖြစ်မလားရင်ခုန်ရပါတယ်ကျွန်တော်တကယ်ရင်ခုန်နေပါတယ်ဒီဘက်ဆန်ကပြိတ္တာတွေရောဒီဘက်ဆန်ကပြိတ္တာတွေရောအပေါ်ပြိတ္တာတွေရော Idol Season 2 ye winner go chin ya pe ba lo me khmyar Okay, well, so no, the gate is now.
တော့ကျွန်တော်တော့တန်ဖိုင်နယ်လစ်တွေကိုရောက်အောင်လာခဲ့ပြီးတိုင်တုံးရောက်ကိုတကယ်ကိုကျေးဇူးတင်ပါတယ်ဗျာတကယ်ကျေးဇူးတင်ပါတယ်တော့တန်တွေအမှတ်တစ်ဆင့်ကျွန်တော်အခုလိုဝန်နာဖြစ်အောင်ကျွန်တော်အချိန်ကုန်ခံဝေကုန်ခံမရောမှဗုတ်ပေးကြရက်တနိုင်ငံလုံးကမိတ်ဆွေအပေါင်းအသင်းမိဘပြည်သူများအားလုံးတကယ်ကိုနှလက်လေလေရှင်တွေကကျေးဇူးအများကြီးတင်ပါတယ်ဗျာ